မြန်မာနိုင်ငံတွေကနေကုမ္ပဏီအားလုံးထွက်သွားဖို့လူနည်းစုတချို့ကလိုလားတောင်းဆိုနေပြီးမယ်စီးပွားရေးနဲ့နိုင်ငံရေးအခက်အခဲတွေကိုလက်ရှိခံစားနေရတဲ့မြန်မာပြည်သူတွေရဲ့အကျိုးကိုနိုင်ငံတကာအတိုင်းဝိုင်းအနေနဲ့အဓိကထားပြီးတော့စဉ်းစားတဲ့အကြောင်းမြန်မာနိုင်ငံဆိုင်ရာပြည်ထောင်စုတမန်ကြီးဟောင်းလင်းဖြစ်မြန်မာစီးပွားရေးကဏ္ဍတာဝန်ယူမှုရှိရေးအထောက်အကူပြုဌာန MCRB ရဲ့ညွှန်ကြားရေးမှူးလည်းဖြစ်တဲ့ Vicky Bowman ကပြောပါလိမ့်I really believe that all actions that get taken by the international community need to have the interests of the people who are facing multiple စီးပွားရေးနဲ့နိုင်ငံရေးပြောင်းလဲမျိုးစုံတန်းကိုနေစဉ်ခန်းစားနေကြရတဲ့မြန်မာပြည်သူတွေရဲ့အကျိုးကိုနိုင်ငံတကာအတိုင်းအဝိုင်းအနေနဲ့ထောက်ထားပြီးလွတ်ဆောင်တဲ့လို့ကျွန်မယုံကြည်ပါတယ်။တစ်ခါတလေကြရင်လူနည်းစုတချို့ကမြေလံတဲ့သဘောနဲ့ကုမ္ပဏီတွေအကုန်လုံးကိုမြန်မာနိုင်ငံထဲကနေထွက်သွားပြီးမြန်မာနိုင်ငံရဲ့စီးပွားရေးဘာမှမကြံအောင်လုပ်မယ်လို့တောင်းဆိုတိုက်တွန်းနေကြတဲ့အခါမှာကျမမိကွန်းထုတ်ချင်တာကအဲ့ဒီလိုလှုပ်လို့ဘသူအတွက်အကျိုးရှိမှလဲအလုပ်သမားတွေပဲထိခိုက်မှာမဟုတ်ဘူးလားဒီအလုပ်သမားတွေပေါ်မှာထိခိုက်တာတွေကများနေပါပြီဒီပေါ်မှာနိုင်ငံတကာအတိုင်းအဝိုင်းအနေနဲ့ထပ်လောင်းဒုက္ခပေးနေစရာမလိုပါဘူးရှင်ဒါပြင်စစ်ကောင်စီအုပ်ချုပ်မှုအလွန်ဒီမိုကရေစီနိုင်ငံအဖြစ်မြန်မာနိုင်ငံအသွင်ပြောင်းတဲ့တနေ့ကျရင်မြန်မာနိုင်ငံရဲ့စီးပွားရေးကိုပြန်လည်ထူထောင်ရမှာဖြစ်တဲ့အလျောက်မြန်မာစီးပွားရေးဒီထက်ပိုဆိုးအောင်အခုကတည်းကလှုပ်တာကအနာဂတ်အတွက်အကျိုးရှိမှာမဟုတ်တဲ့အကြောင်းကိုလေဒုတိယအချက်အနေနဲ့သူကထောက်ပြထားပါတယ် And then the second point around this is that if we get to a point where we have a non-military government where we're making a transition thenဒုတိယအချက်အနေနဲ့ပြောချင်တာကတော့တစ်ချိန်ချိန်မှာစစ်တပ်မဟုတ်တဲ့အစိုးရတစ်ခုစီအသွင်ကူးပြောင်းတဲ့အခါမှာမြန်မာနိုင်ငံရဲ့စီးပွားရေးကိုပြန်လည်တည်ဆောက်ရမယ်ဆိုတဲ့ကိစ္စကြီးကိုကင်တွယ်ရမှာပါမြန်မာနိုင်ငံရဲ့စီးပွားရေးချွတ်ချုံကျနေရင်ပြန်လည်တည်ဆောက်ဖို့ကလည်းခက်ခဲမှာပါဒါကြောင့်စစ်တပ်ရဲ့လက်ချက်ကြောင့်ယိုယွင်းနေပြီးဖြစ်တဲ့မြန်မာစီးပွားရေးကိုတိထက်ပိုပြီးတော့စိုးအောင်လုပ်မယ်ဆိုရင်နောက်အနာဂတ်ဒီမိုကရေစီအစိုးရအတွက်လည်းအထောက်အကူဖြစ်မှာမဟုတ်ပါဘူးမြန်မာနိုင်ငံမှာ2021ဖေဖော်ဝါရီလစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်စစ်ပွဲတွေပြည်ပကတန်းခတ်ပိတ်ဆို့မှုတွေနဲ့စစ်တပ်ရဲ့စီးပွားရေးမူဝါဒတွေကြောင့်မြန်မာနိုင်ငံရဲ့စီးပွားရေးများစွာထိခိုက်ရတဲ့အကြောင်းသူကပြောပါသည်မြန်မာနိုင်ငံတွင်လူခွင့်ချိုးဖောက်မှုတွေဆိုးရွားနေစေဖြစ်ပြီးတော့နိုင်ငံတွင်ကုန်စည်ပစ္စည်းတင်သွင်းဖို့ကရှုပ်ထွေးတဲ့လမ်းကြောင်းနဲ့လှုပ်ဆောင်နေရသည်တွေဆိုပြီးတော့လည်းထောက်ပြထားတာပါမြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းမြန်မာနိုင်ငံရဲ့စီးပွားရေးကယိုယွင်းပျက်စီးလာနေပြီးတော့ဒီထက်ပိုပြီးတော့ဆိုးမလာအောင်အဓိကအားဖြင့်အထည်ချုပ်လုပ်ငန်းကဏ္ဍ၊စိုက်ပျိုးရေးနဲ့တင်ပို့ကုန်၊အိမ်ချမ်းမြေ၊ဆက်သွယ်ရေးနဲ့ဗန်လုပ်ငန်းကဏ္ဍတွေမှာတတိထားပြီးတော့လှုပ်ဆောင်ရမှာဖြစ်တဲ့အကြောင်းလေး Vicky Bowman ကထောက်ပြထားပါသည်နိုင်ငံခြားငွေကြေးလဲလဲနှုံတသမတ်တဲဖြစ်တည်မှုလူငယ်တွေစစ်မှုမထမ်းမနေရဥပဒေပပျောက်ဖို့နဲ့မြန်မာပြည်သူတွေအတွက်အစိုးရကသတ်မှတ်ထားတဲ့အနေအဆုံလောက်ခလာစာကိုမြင့်တင်ရေးတို့ကမြန်မာနိုင်ငံရဲ့အနာဂတ်စီးပွားရေးအတွက်သူ့ရဲ့မျှော်မှန်းချက်၃ခုဖြစ်တဲ့အကြောင်းသူကညီကုန်းချုပ်ဖြစ်ပြောသွားခဲ့ပါသည် If I had 3 wishes the first one would be unification of the exchange rateမြန်မာနိုင်ငံအတွက်ကျမရဲ့အနာဂတ်မျှော်မှန်းချက်၃ခုတည်းကပထမတစ်ချက်ကတော့နိုင်ငံခြားငွေလဲလှယ်နှုန်းတသမတ်တည်းဖြစ်တည်ဖို့ပါငွေလဲနှုန်းအပြောင်းလဲတွေရှားပါမှုတွေကအဂရိလိုက်စားမှုလိုမျိုးဖြစ်ရက်တွေပိုပြီးတော့တိုးစေတာကြောင့်ပါဒါအပြင်ပုံမှန်လဲပတ်နိုင်တဲ့ဈေးခွက်စီးပွားရေးပြန်လဲတည်ဆောက်နိုင်ဖို့အတွက်ဆိုရင်လဲနိုင်ငံခြားငွေလဲလှယ်နှုန်းတသမတ်တည်းဖြစ်ဖို့ကအဓိကအရေးအကြီးဆုံးဖြစ်ပါတယ်ဒီအတိုင်းကြာကြာဆက်ထားလေပြန်လဲတည်ထောင်ဖို့ခက်ခဲလေလေဖြစ်မှာပါနောက်တစ်ချက်ကတော့လူငယ်တွေစစ်မှုမထမ်းမနေရဥပဒေပျောက်သွားဖို့ပါဒီဥပဒေကပြည်သူတွေတယောက်ချင်းစီရဲ့ဘေးကင်းလုံခြုံမှုကိုထိခိုက်ပြီးစိတ်ဒဏ်ရာပေးတဲ့အပြင်လူငယ်တွေနိုင်ငံခြားကိုထွက်ဖို့ကြိုးစားတာကြောင့်ကြက်ငွေတန်ဖို့ကြဆင်းမှုကိုဖြစ်စေပြီးမြန်မာနိုင်ငံရဲ့ပြည်တွင်းစီးပွားရေးအခြေအနေပေါ်မှာလည်းအများကြီးတက်ရောက်မှုရှိနေပါတယ်နောက်ဆုံးတစ်ချက်ကတော့အစိုးရကသတ်မှတ်ထားတဲ့အနိုင်ဆုံးလောက်ခလာစာမြင့်တင်ဖို့ပါပြည်ပကိုတင်ပို့တဲ့အထည်ချုပ်လုပ်ငန်းတစ်ခုထဲမှာပဲဆိုရင်တောင်အနိုင်ဆုံးသတ်မှတ်လောက်ခလာစာကိုမြင့်တင်ပေးဖို့လိုအပ်ပါတယ်စစ်တပ်ကအာဏာသိမ်းတာကိုဆန့်ကျင်နေမြန်မာရေးလှုပ်ရှားသူတချို့ကတော့စစ်ကောင်စီအပေါ်မှာပို့ပြီးတော့ပြင်းထန်တဲ့စီးပွားရေးပိတ်ဆို့မှုတွေပြဌာန်းဖို့နဲ့မြန်မာနိုင်ငံတွင်းမှာယင်းနှိမ့်မြုံနယ်မှုတွေရုပ်သိမ်းပြီးတော့စစ်ကောင်စီနဲ့စီးပွားရေးဆက်ဆံမှုတွေဖြစ်တတ်ဖို့တောင်းဆိုနေကြတာပါ
စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းနိုင်ငံအတွင်းကုန်စည်ပစ္စည်းတင်သွင်းမှုမြမစီးပွားရေးနဲ့မြမဖက်ဒရယ်စီးပွားရေးအနာဂတ်အကြောင်းကိုဖီကီဘိုးမန်ကထောက်ပြဆွေးနွေးသွားခဲ့တာပါစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းကြေရစ်ခဲ့တဲ့မြမနိုင်ငံရဲ့စီးပွားရေးအခြေအနေနဲ့ပတ်သက်ပြီးမြမနိုင်ငံဆရာပြည်ထောင်စုကြီးဟောင်းမြမစီးပွားရေးကဏ္ဍတာဝန်ယူမှုရရှိရေးအထောက်အကူပြုဌာန MCRB ရဲ့ညွှန်ကြားရေးမှူးဗီကီဘုံမန်ကတုံ့တက်ပြီးတော့ဆွေးနွေးသွားခဲ့တာပါဒီဟောပြောပွဲကိုစက်တင်ဘာလ16ရက်နေ့မှာဝါရှင်တန် DC အခြေဆိုင်နိုင်ငံရေးလှိလာတုံ့တက်တဲ့အဖွဲ့ Stimson Center ကအွန်လိုင်းကနေတစ်ဆင့်ဥဆောင်ကျင်းပခဲ့တာဖြစ်ပြီး Stimson Center ရဲ့တရုတ်စီစဉ်ဆိုင်ရာဒုညွှန်ကြားရေးမှူး Pamela Kennedy ကအစီအစဉ်မှုဖြစ်တင်ဆက်ပေးခဲ့တာဖြစ်ပါရှင်